တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animas Anime ကနေပြန်ကြိုဆိုလိုက်ပါရစေ။ကျွန်တော်နဲ့ဆက်ပြီးမဲ့ Anime ကတော့ Winbreak ရဲ့ Episode 8အထိပဲဖြစ်ပါရစေ။ဘာလို့သူတို့ကိုထိုးလိုက်တာလဲ။ခွန်အားသာရှိရင်ဘာပဲလို့လို့ဖြစ်တာပဲလား။အေးဒီညကတာမာနဲ့သူတွေအတွက်ပဲ။ငါကအချိန်တိုင်းအမိုက်ကောင်တွေရဲ့ဝတ်စုံကိုချွတ်လာခဲ့တာ။ Buffering နဲ့ရင်ဆိုင်ပြီးအပြောင်းအလဲတစ်ခုဖြစ်လာမယ်လို့ထင်ခဲ့တာ။ဒါပေမဲ့တရားမျှတမှုမရှိတဲ့ရန်ပွဲမှာအလုံးကိုဆွဲထည့်ခဲ့မိတယ်။အခုမှတော့နောက်ပြန်လှည့်လို့မရတော့ဘူး။သူ့ရဲ့အမှားတွေကိုလွှဲယူပေးမယ်လို့ဆုံးဖြတ်ပြီးတဲ့အချိန်ကစလို့ရလို့မရတော့တာပဲ။နယံကအမှတ်သားတော့မှိန်သွားပြီပဲ။မင်းကဘာလုပ်ချင်နေတာလဲ။တောင်ရီစီကိုသွားချင်နေတာဟမ်ခောက်သွားတာလားပေါက်ကရီလျှောက်ပြောမနေနဲ့မင်းလောက်တာတွေအကုန်လုံးကဆောက်တလဲတွေကြီးပဲမင်းကတတ်မှာပေမဲ့ပိန့်တိတ်နေတာပဲအဲ့ဒါကိုတီးဖို့မင်းကိုအနိုင်ယူပြမယ်မင်းကတကူကောင်းဆန်တာပဲနော်အဲ့တော့ဘာဖြစ်လဲရံပွဲမှာပြိုင်ဘက်ကိုအနိုင်ယူရင်ရပြီလေငါရတတ်သခင်ဖြစ်နေရင်တော့ညတာတာတို့ပြောင်းလဲတာတို့ကိုမလုပ်ဘူးကွတူကမဲလည်းအတွေးလုံနေတော့အကျွေးခံလိုက်ရပြီမင်းကရန်စတဲ့နေရာမှာတကယ်တော်တာပဲဆာကူရာကိုပြန်ထိုးလိုက်ကကောင်းပြီလေငါရှယ်တီးတော့မယ်နော်ဆာကူရာနေအောင်လုံးရှယ်တီးနေကြတာကြောင့်ပွဲချမ်းလာခဲ့ပြီဘာတွေဖြစ်နေတာလဲဟာတို့ကပြုံးနေတာပဲဝါးဆာကူရာမင်းကကျန်းလာပြီလားဆာကူရာကိုအလောက်ကျန်းနိုင်မယ်လို့မထင်ထားခဲ့ဘူးဟုတ်တယ်နော်ငါကဆာဦးနဲ့ချနေရတာတောင်မှဘာလို့ပျော်နေရတာလဲဒီဘွဲကတော်တော်ပျော်စရာကောင်းတာပဲကဲလာစမ်းကွာเนี่ยลงไปดูจุ้ยไล่ตาจ้องลิดตัวแค่กาว้าฉันพี่อ่ะน่ะก็ตะลอกหนองกองมันไม่ตีแค่ปูแกอซ้องตะไล่ย่าอ๋อย่าเด้ลิโทโบลงดอโตกาแม้แหละซากุระบอกแค่ในสกาดิโกเปลี่ยนจ้ามีบีโหนี่ก็อะคุโลลงแค่ย่ามากว่าเอนี่ก็โกโกไม่ส่งဖြတ်နိုင်แค่ปูมิ้นก็တော့บะโลจันตูเว้ผิดๆน้ําไม่สุบตับปูเป้มิ้นจ้องงาน้าแลตั้วบีโตกาแม้แหละตะเมนทูขันไล่กาไม่ท่าနိုင်ดอปูกว่างาชုံးบี้เด้ฮะไม่ผิดနိုင်ดากว่าน้าจ้องเลื้อยดาม้าล่ะลาไม่เปี่ยวเน้ฮะมิ้นก็บะโลตะเมนชုံးบี้ไล่ดาแหละအမချူကြီးကအလုံးပင်ပန်းသွားပြီးမင်းကတန်မာတာပဲနောက်တစ်ခါကြရင်ငါနဲ့ထရမယ်နော်ကဲဥမေမီရရေလာတော့လေဟေးအောင်ငါတို့မပြီးသေးဘူးကွတော်တော့ချူကြီးဒီဘွဲကငါတို့မှားတာအမချူကြီးရဲ့ကန့်ချက်ကြောင့်လွတ်သွားခဲ့ကဆာကူရာလည်းထိုးဖို့လို့တော့ဥမေမီရကတားလိုက်ပြီးစစ်ချော့ဆန်းပါအခုဘွဲကမင်းခွန်အားရဲ့တသက်ရေပဲတူကမဲရောပဲနော်ကျန်တာကိုနောက်မှဆက်ရှင်ကြတာပေါ့မသိစေနဲ့နော်တူကမဲလည်းထွက်သွားခဲ့တယ်တကယ်လို့ရှုံသွားရင်ခမည်းဖင်ကိုချမယ်ဆရာကိုပြန်စင်တော့네리ကလာကြိုပြီးဆာကူရာမင်းမကြိုက်ပေမဲ့တူကမဲကတမင်ရှုံးမေးသွားတာဒါပေမဲ့မင်းကတော်ပါတယ်ကဲဦးမဲရေနောက်ဆုံးတော့ငါတို့ချရပြီပေါ့ငါတို့ခုမေးချင်တယ်ဆော်နာကရံပွဲကနေဘာမှမခံစားရဘူးလားဟမ်ဘာကိုလဲစိတ်မကောင်းလိုက်တာထားပါဘူဖူရင်းမကတမန်တဲ့လူတွေအများကြီးပဲငါတို့မှတော့အကုန်အားနေနေလို့မလွတ်လပ်နိုင်ပဲနဲ့ပျော်စရာမကောင်းဘူးပေါ့ဒါပေမဲ့ငါနိုင်သွားရင်မင်းရောဘူဖူရင်းကိုရောပိုင်သွားပါလေမင်းကဖူရင်းမအတ္တမဆုံးမလို့အမြဲတမ်းပျော်နေတာမလားငါကအတ္တမဆုံးဆိုတာကိုတသက်ပြနိုင်ရင်လူသက်မှုကိုရှာလို့အပျော်ဆုံးလူသားဖြစ်လာတော့မယ်နောက်ဆုံးတော့ငါရဲ့ပြင်းစရာနေရက်တွေကဆုံးသက်ပြီးရုတ်တရက်ချိုကြီးကစပြီးတိုက်ခိုက်တာကြောင့်ကနေရပြီအခုလိုနန်းဆန်တဲ့တိုက်ကွာမျိုးကိုမြင်ဘူးတာပထမဆုံးချိန်ပဲသူကလိုင်ယွန်ဟတ်မှာအတန်းအငယ်ဆုံးနဲ့ခေါင်းဆောင်ဖြစ်လာတာလေစောက်ကျုံးနဲ့ငါကိုတော့မတားလိုက်ရင်ထိုကမဲထဏပူဆိုးသွားလိမ့်မယ်အဲ့ဒါကြောင့်ပူချမ်းအောင်လုပ်ရမယ်ချိုကြီးတို့လည်းရှက်တီးနေကြပြီဟဲ့အောင်ချိုကြီးပါလေကွာဖြစ်ချင်တာကိုပါအောင်ဆိုင်နေချင်းမလွယ်ဘူးနော်မင်းပြောတာတွေကိုနားမလည်ဘူးချူချီလည်းထိုးချက်ကိုရှောင်လိုက်တော့အရှင်ကြောင့်ထိသွားခဲ့ကမင်းအဲ့နာကိုနားမလည်ရင်ငါနိုင်ဖို့ကတရားရကန်တော့တေချာသွားပြီအစုံနှိမ့်ရှုပ်ပေးခဲ့ကြတော့တကယ်ကျင်းတော့အလုံးကိုထူပကျုပ်နေရှိပါတယ်